မင်္ဂလာပါများကျွန်တော်ရော်နီမှာဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းကတော့လောကန်မျိုးကိုရောက်ရှိသွားတဲ့အမျိုးသမီးတူကသူမတွေးကြုံခဲ့ရတဲ့လောကန်မျိုးရဲ့အဖြစ်မှန်တွေကိုဒီလိုမျိုးပြောပြခဲ့ရတွေ့ခဲ့ရပါတယ်ပရိသတ်ကြီးရဲ့တင်ပြရင်းဆက်ချက်ကိုလည်း comment မှာပြောခဲ့နိုင်ပါတယ်ခင်ဗျာ Hello လောကန်မျိုးကိုရောက်နေတယ်စကားလေးပြောစရာရှိလို့နည်းနည်းလေးလောကန်မျိုးရဲ့အကြောင်းကိုကြွားစရာရှိလို့ဒီလောကန်ကိုရောက်ပါပြီဆိုကြအတန်နာတာဘာနဲ့မှကုမရဟုတ်ပြီလားဘလို့အတန်နာရတာလဲဆိုတော့အကြောင်းရင်းကိုပြောပြမယ်ပြအောင်မယ်အမကြည့်လိုက်ရေဒီလောက်ကြီးကြတဲ့မျိုးယူရေဖြတ်ထားတယ်လေရေဖြတ်ထားတော့လူတွေဟာဒီမှာရေလာရှိုးကြရတာရှိုးတဲ့ရေကိုလည်းပြအောင်မအဲ့ရေကားတွေရေကားတွေဟာအဲ့ဒါညို့တဲ့ဥပေးတဲ့ရေနော်သုံးရေဖြစ်ပို့ပေးတာအဲ့ရေတွေစုပ်တင်နေတဲ့ကအဲ့ဒီစုပ်တင်တဲ့ရေဘယ်ရရလဲဒီဒိုက်တော်တွေရဒိုက်ဆိုလို့ရိုးရိုးတိုက်မထင်နဲ့နော်အမိုက်တိုက်တယ်တမျိုးလုံးကနေစွန့်ပစ်ပစ္စည်းတမျိုးလုံးကနေစွန့်ပစ်ထားတဲ့စွန့်ပစ်ပစ္စည်းတွေကိုဒီမှာလာပုံတာတိုက်တော်ကြီးအပြောမှဆိုတော့ဒီဟိုတယ်တွေမြင်တွေ့နေရတဲ့ဟိုတယ်တွေကနေမှစီးစင်းလာတဲ့အညစ်အကြေးရေမှန်သမျှဒီကန်ကြီးတွေကိုစီးစင်းလာအဲ့ဒါတွေကိုချိုးရတာအဲ့ရေတွေကိုချိုးရတာနောက်တစ်ခုကမြန်မာနိုင်ငံမှာဒီလောက်ကင်မျိုးလောက်စုပ်ပြတ်တက်နေတဲ့မျိုးမရှိဘူးအထက်မြင့်အဆောက်အဦးတွေကလွဲရင်မြန်မာနိုင်ငံမှာဒီလောက်စုပ်တဲ့မျိုးမရှိဘူးဘလောက်ဒီစုပ်ပြတ်တယ်လဲဆိုနေရအနဲ့မှာဖုံတလောင်းပြတထောင်းထောင်းနဲ့ဒီရောက်သွားတဲ့အားလုံးကအသားမဲကြတာပဲမဲတူတက်ကုန်တာဟုတ်ပြီလားဒီရေကိုသုံးရမှာပြီးတော့အဲ့မှာရေတွေမှာလူတွေတိုင်းချိုးချတာတွေ့လားအဲ့ချိုးချနေပြီးတော့အဲ့ချိုးတဲ့ရေတွေကိုစုပ်တင်ပြီးတော့မြို့တဲကိုရေပို့တာအဲ့ဒီရေတွေကိုသုံးရတာဟမ်လောက်ကင်မျိုးတဲ့အံ့ရောအံ့ရောနော်တလောက်စုပ်ပြတ်တက်တဲ့မျိုးမတွေ့ဘူးမတွေ့ဘူးဟုတ်ပြီလားရေခဲမုံတစ်ခုကိုကလေးစားတဲ့ရေခဲမုံတစ်ခုကိုချစ်ချောင်ဝယ်စားတဲ့မျိုးဈေးဈေးစားနေရခါဈေးလည်းပပဆက်ဆက်ကြီးရစံတပြီကိုတောင်းတောင်းခွဲစံတပြီကိုတောင်းခွဲအကောင်းစားစံမဟုတ်ဘူးနော်အကောင်းစားစံမဟုတ်သေးဘူးဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့မင်္ဂလာပါများကျွန်တော်ရောနေမှာဒီကနေ့မှာတော့ရန်ကုန်စီးတီးမတ်ထဲမှာမလုတ်တင်တာလုံနေတဲ့ဇုံရဲကို CCTV ထဲမှာပါလာခဲ့တဲ့အတွက်လူများပြောစရာဖြစ်နေတဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်။ပြည်သက်ကြီးရဲ့တင်ပြရင်းဆက်ချက်ကိုလည်း comment မှာပြောခဲ့နိုင်ပါတယ်။တိကျဆိုင်လို့ခါတာတော့ငါမှန်းနေကြတယ်ကျိုးနေပြီလားနော်။ဟုတ်ပါဘူး။ဟုတ်ပါဘူး။အဲ့ဒီကိုဖြစ်မှာ။မှန်ပါဘူး။ဟုတ်ပါဘူး။ဒီကိုဖြစ်မှာ။ဆက်လက်ပြီးတော့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့မင်္ဂလာပါခင်ဗျာကျွန်တော် Runner မှာဒီကနေ့မှာတော့ PDF အဖွဲ့အစည်းနဲ့မင်းသားမင်းမောက်ကိုတို့ကရန်ကုန်မန္တလေးမြို့ကြီးများမှာလည်းတကြံတွင်ဘုံခွဲမှာဖြစ်ကြောင်းကြိုတင်သတိပေးထင်ကြောက်ထားပါတယ်ရန်ကုန်တိုင်းဒေသကြီးမြို့တော်ခမ်းမရှိကမြို့တော်ဘူမန္တနဲ့စမ်းချောင်းမြို့နယ်မြို့မရဲစခန်းရှိမန္တတို့မှာမနေ့ကဧပြီလ10ရက်နေ့ညနေပိုင်းကအဝေးထိန်းဘုံနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ပြီးသတိပေးခဲ့တယ်လို့ဆိုပါတယ်မြို့ပြပြောက်ကြားအဖွဲ့တစ်ခုဖြစ်တဲ့ Dark Shadow ရန်ကုန်အဖွဲ့ကသူတို့လှုပ်ဆောင်ခဲ့တာဆိုပြီးသတင်းထုတ်ပြန်ထားပါတယ်ဖောက်ခွဲတိုက်ခိုက်မှုအပြီးမြို့ပြပြောက်ကြားအဖွဲ့ဝင်တွေလွတ်မြောက်သွားခဲ့တယ်လို့ဆိုပါတယ်တကြံပွဲဖြစ်မြောက်ရေးလုံးနေသူတွေကိုပြင်းပြင်းထန်ထန်သတိပေးတာဖြစ်ပြီးမြို့နယ်ရေကစားမဏ္ဍပ်တွေကိုလည်းဆက်လက်တိုက်ခိုက်သွားမယ်လို့ဆိုပါတယ်ဒီနှစ်မဟာတကြံကိုမပါဝင်ကြဖို့သတိပေးတာဖြစ်ပြီးပါဝင်မှာကအသက်အန္တရာယ်စိုးရိမ်ရာအကြောင်းသိရှိထားပါတယ်မင်းမော်ကတို့ပြောထားပါတယ်ဒီရက်ပိုင်းမှာ
တရင်ကောင်းနေခက်ဆစ်စစ်ကြားလို့ဝမ်းတရားတယ်လို့မထင်မတဲ့သတင်းစိုးတချို့တလေကြောင့်လည်းစိတ်ထိခိုက်ကြေကွဲရပါတယ်နောက်ထပ်သတင်းကောင်းကြီးကြီးမားမားတွေခက်ဆစ်စစ်ထွက်လာမယ်လို့ဆိုပါတယ်တကြံကိုတော့အိမ်ထဲမှာပဲနေစေချင်ပါတယ်ရှဲပလန်နေလာမှာမဟုတ်ပါမပြောမရှိနဲ့လာမှာစိတ်ချအခုမှနဲ့သတင်းလေးသာဆွင့်ကြည့်ဆိုပြီးလွန်ခဲ့တဲ့၃နိုင်ကတင်ထားခဲ့တာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့ထင်မြင်ယူဆချက်ကိုလည်း comment မှာပြောခဲ့နိုင်ပါတယ်ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့အခုတခါပြီးမျှပေးခြင်းတဲ့အကြောင်းအရာလေးကတော့အိမ်နီးချင်းတွေကိုမုံလာဥပြူတွေအခမဲ့ယူနိုင်တယ်လို့ပြောလိုက်တဲ့အတွက်ဒေါ်လာ 4,000 ကျော်အထိဆုံးရှုံးသွားခဲ့ရတဲ့ငုံလာအုပ်ပြူစိုက်ခင်းပိုင်ရှင်တွေအကြောင်းပဲဖြစ်ပါတယ်။တရုတ်ပြည်အလဲပိုင်းဒိုင်အိုဝေပြည်နယ်ဟူဘေမြို့မှာရှိတဲ့လက်သမားတဦးဟာ၎င်းကိုကူညီနေတဲ့အိမ်နာနေချင်းတွေကိုစေရနာသရတရားထက်တန်စွာနဲ့ကျွန်ုပ်ရဲ့လေခွင်းကငုံလာအုပ်ပြူကိုလက်ဆွဲအိတ်တိတ်ဒါမှမဟုတ်နှစ်အိတ်ထိယူနိုင်တယ်လို့သတင်းစကားပါခဲ့ပါတယ်။ဒါကိုအိမ်နာနေချင်းတဦးကပါဇက်ဖွာပြီးဒိဗေလွဲမွားစွာနဲ့တခြားအိနာနေချင်းတွေကိုပါဆက်လက်ပြီးသတင်းဖြန့်ဝေခဲ့ပါဗျ။အဲ့ဒီအတွက်ကြောင့်လူပေါင်းများစွာဟာမုံလာဥဆိုင်ခင်းကိုလာရောက်ပြီးမုံလာဥပြူတွေကိုအိတ်နဲ့တလုံးနှလုံးသားမကအိတ်ကြီးအိတ်ငယ်နဲ့မတရားသဖြင့်ယူဆောင်သွားခဲ့ကြတဲ့အတွက်မုံလာဥဆိုင်ခင်းပိုင်ရှင်ဟာဒေါ်လာ 4,200 ကျော်ဘူးလောက်ဆုံးရှုံးသွားခဲ့ပါဗျ။သူကအိနာနေချင်းတွေကိုအိမ်စားဖို့အတွက်လာရောက်ယူငင်မှုသတင်းစကားဖြန့်ဝေပြီးတဲ့နာယီပိုင်းအတွင်မှာပဲထောင်ပေါင်းများစွာသောရွာသားတွေကဒီမုံလာဥပြူချံကိုအစုလိုက်အပြုံလိုက်ရောက်ရှိလာပြီးမုံလာဥပြူတန်ချိန်များစွာကိုအလကားတည်ဆောင်ယူနေသွားခဲ့ပါတယ်ရွာသားတွေကမုံလာဥကစောင်းရသည်ဟင်းချိုချင်အရသာအရန်ကောင်းဆုံးပဲလို့ပြောကြပြီးငါတို့နည်းနည်းစားရရင်ကောင်းမလားလို့ပြီးတော့ကျွန်တော်ကလည်းကြီးကြီးမားမားတွေးမနေတော့ပဲကျွန်တော်တို့ရဲ့အိမ်နာနေခြင်းတွေလည်းဖြစ်နေတဲ့အတွက်ယူဆနိုင်ပါတယ်လို့ပြောခဲ့တာဒါပေမဲ့ကျွန်တော်တို့စီမှာမုံလာဥတွေအလကားရတယ်လကားပေးနေတယ်လာယူကြပါဆိုတော့ကောလာဟာလာကဘလို့ကနေပေါ်ပေါက်လာတယ်မသိဘူးလေခွင်းတစ်လျှောက်မှာသူတို့ရဲ့ကားတွေမော်တော်ဆိုင်ကယ်တွေကိုလာရက်ကြပြီးထောင်ထဲချီတဲ့လူတွေဟာခြံထဲကအောက်ပဲသီးနှံတွေကိုစတင်ခုတ်လဲခဲ့ကြတယ်မနေ့9နာရီကနေည10နာရီအထိခြံထဲမှာလူအပြည့်ရောက်ရှိလာခဲ့တယ်အဲ့ဒီနေ့ကရောက်လာတဲ့လူက3000လောက်တောင်ရှိမယ်သူတို့ထဲကတချို့ဆိုကီလိုမီတာ120 85မိုင်ဝေးတဲ့ခရီးကိုတောင်ကားတွေဆိုင်ကယ်တွေနဲ့ရောက်အောင်လာခဲ့ကြတယ်လို့ဒေသမကြီးကပြောပြခဲ့ပါတယ်။ဒေသမကြီးစုဟာသူ့ကြောင့်တဖြည်းဖြည်းပျက်စီးဆုံးရှုံးလာတာကိုသတိပြုမိသွားတဲ့နောက်ပိုင်းမှာမုံနာဥပြူဆိုင်ခင်းထဲမှာတယုံယုံနဲ့အလကားယူနေကြတဲ့သူတွေရပ်တန့်သွားဖို့အတွက်ရဲစခန်းကိုအကြောင်းကြားခဲ့ရပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာတော့ဒေသမ3ဦးပိုင်ဆိုင်တဲ့မုံနာဥပြူတွေဟာ42,326 ဒေါ်လာခန့်ကိုဆုံးရှုံးသွားခဲ့ပြီဖြစ်ပါတယ်။ဒါပေမဲ့လေသမားကြီးစုနဲ့သူ့ရဲ့လုပ်ဖော်ကြိုင်မဲ့လေသမားတွေဟာဒီအဖြစ်ပြက်ကိုပရဟိတလုံရက်တစ်ခုအဖြစ်ပဲသဘောထားခဲ့ကြပြီးအလကားရရင်ရသလိုယူခဲ့ကြတဲ့ကပ္ပားရပါသမားတွေထံကဘယ်ရောချင်းငွေကိုမှမတောင်းခံခဲ့ကြပါဘူး။အလကားရရင်ရသလိုယူချက်တဲ့စိတ်သက်ရှိတာကတပြားတစီမှမကောင်းသလိုအများအမြင်မှလည်းနှိမ့်မြို့စရာကောင်းလာတယ်ဆိုတာကိုမှတ်သားတင်ပါတယ်။နောက်တစ်ခုပြောပြခြင်းနဲ့အကြောင်းအရာလေးကတော့ခြံနေကကြွတေခုတ်ဖို့ကြောင်ဝေးထားပေမဲ့ကြောင်ကကြွက်နဲ့တငယ်ချင်းဖြစ်ပြီးအတူတူဆော့နေကြတဲ့အတွက်ပိုင်ရှင်ကအခက်တွေ့နေရတဲ့အကြောင်းပဲဖြစ်ပါတယ်။ကြောင်လေးတွေဟာအကောင်ငယ်လေးတွေလိုက်ဖမ်းရတာကိုသူတို့ရဲ့ဗီဇအရဝါသနာရှိပြီးသားတိတ်ဆန်လေးတွေဖြစ်ပါတယ်။အိမ်တိမ်မှာကြွက်တွေများနေရင်အများစုစိတ်ကူးကြတာကတော့ကြောင်ဝေးဖို့ပါပဲ။ကြောင်နဲ့ကြွက်ဟာခစ်အဆက်ဆက်ရာဇဝင်အဆက်ဆက်ရန်သူတော်တွေပဲဖြစ်ပါတယ်။ဒါပေမဲ့ဒီကြောင်လေးတွေကကြတော့ထူးခြားနေတယ်။တခင်ဖြစ်သူကခြံထဲကကြွက်တွေကိုခုတ်စေချင်လို့မှသူတို့ကိုမွေးထားခဲ့တာပဲ။ဒါပေမဲ့သူတို့ကတော့ကြွက်နဲ့တောင်တငယ်ချင်းဖြစ်နေလိုက်ပါတယ်။တငယ်ချင်းမှရိုးရိုးတငယ်ချင်းမဟုတ်ဘဲနဲ့ကစားပေါ်ကစားပဲအရန်ချစ်ကြတဲ့တငယ်ချင်းတွေဖြစ်နေပါတယ်။အစာပိုင်းမှာတော့ကြောင်ကလေးတွေရဲ့သဘာဝခုတ်ဖို့ရလိုက်ဖမ်းရင်းနဲ့ပြင်းရင်လွှမ်းရင်ရှောင်ရင်တင်းရင်တငယ်ချင်းတွေလိုပဲဖြစ်သွားကြသလားဆိုတာတောင်စဉ်းစားစရာပါပဲ။ကြောင်လေးရဲ့ပိုင်ရှင်ကတော့ကြွက်မခုတ်လို့စိတ်ဆိုးရမလားသူတို့နှစ်ကောင်အရန်ချစ်နေကြတာကိုကြည်ပြီးပဲကြည်နူးရမလားလို့ဝေခွဲမရဖြစ်နေပါတော့လေနောက်တစ်ခါပြောပြခြင်းနဲ့အကြောင်းအရာလေးကတော့ကမင်းဒီကောင်အကိုက်ခံရလို့အသက်ဆုံးရှုံးခဲ့ရတဲ့အမျိုးသမီးတူအကြောင်းပဲဖြစ်ပါတယ်တအောင်ပလောင်ဒေသနမ်ဆန်မြို့နယ်ဟူးခင်ကြီးရွာအုပ်စုဟိုမင်းရွာကအသက်28နှစ်အရွယ်အမျိုးသမီးတူဟာကမင်းဒီကောင်အကိုက်ခံရပြီးအချိန်မီဆေးမကုသနိုင်တဲ့အတွက်ပြီးခဲ့တဲ့အောက်တိုဘာ21ရက်နေ့ကတည်ဆုံသွားခဲ့တယ်လို့ကြေးရွာခံတွေကပြောပြပါတယ်။ကြေးရွာခံတူဖြစ်တဲ့ဦးထွန်စာကသူ့အကိုက်ခံရတဲ့အချိန်မှာရွာကလူတွေတော်တော်များများလဲတုတ်ကွေးဖြစ်နေကြတော့သူလဲတာမန်ဖျားရတယ်လို့ပဲထင်နေတာ
สิ่งเจ้าเราพิจารณาชัวร์มาเลยตุกูเลยมันแตกต่างสิ่งตัวเบี้ยรอสิ่งที่เวมันไม่รอดูเบี้ยวอะไรแต่ส่วนตัวอะไรอันนี้มีแต่ไม่หาหนึ่งในอายุเวลาสิ่งที่เกลียดอยู่เยอะมีเห็นเพียบีอันนี้มีแต่ไม่เห็นอุทุนสายตาลีอะไรก็มีนี่ก็ใกล้ตาขังกันอะไรลูกสบายเลยอุทุนสายก็จะโน้ตอะไรถูกมาใกล้ขังอะไรสาขาตัวใกล้ขังมันไม่ติดอยู่ใกล้เดียร์อะไรมาปอร์รอดีพิจารณาสิ่งใดเลยมันแตกต่างข้าวเรื่องพิจารณ์ ปาราซิตมอสซี่เราได้ในแต่ตาเลยคู่กันแต่ตาเราเสียงตัวไรต่างอันนี้อาศัยมาเรียนในยันเราเน่าใจจนเราตาเลยเช่นนี้มันก็มุดดำเปลี่ยนเลยก็มีนี่ก็งูใกล้ขยับไปส่วนตัวใหญ่จุ่มปวดเสียทุกทีเลยเช่นมีมันกูตาในมือส่วนสิ่งกัดกูลงอบยันนั่นตัวเลยจุ่มแต่ส่งเสียงยาเลยที่เพื่อตัวไหนเนี่ยรู้จะมาอีเสียมาจะอุกาเปลี่ยนไปเลยอันนี้ก็งา ใกล้ขยันไปบีเจมาแล้วขนาดมาเปล่าตัวใหญ่เหล่านี้มาพิจารณาซาตมียาอยู่เลยอันทวดตัวก็สิบเอ็ดเนาะสิ่งก็เอาหน้าดูมุกเอาหนูไปเที่ยวชาวตัวใหญ่เนาะอันเดียมีอะไรบ่ก้าวสูงอ่ะใกล้ขยันเราตีตีจีนสิ่งสิ่งก็แบบนี้สิ่งทุรากูเล่าเต็มเลยคนละเส้นอะไรด้วยอันนี้ปวดเสียทุนอะไรเนาะแต่มีอะไรบ่ยัง ก็มีนี่เขาเนี่ยเอ็มวีดรีสันรีพีเดคุยจำเนี่ยนว่าสารีมาด้วยกันนี่แหละบีตัวสุดเด็ดปูมามิวซาเรียตะคุเวดีเอไปก็มีนี่ใกล้ขยันรีคัสซี่สิบวันนี่ลูกปูใกล้ขยันบีตัวสมุริเลยน้ำแซมอยู่ไหนมาเนี่ยสิบวันนี่มาเลยถ้าเช้าก็มีนี่เขาใกล้มาขยันเอากระยอลูจีบ้างตรีท้าจับบุตรด้วยตรีเบลัยบ้างเลย แล้วถ้าวิ่งไปเช่นเนี่ยเจ้าอย่างนี้ก็รอดูแลตั้งชีเรจุ่ยดีกูท้าบีเพื่อบีตัวเกเรต้าจังชีมาเนี่ยมีกูอิมมาขอท้าบีชาพีจุ่ยมวยนี่อะไรพากันอุ่ยเดียวจังพี่บาร์เลยดูแลตั้งชีเรจุ่ยดีกูท้าเกบีเพื่อบีตัวเรต้าจังชีมาเนี่ยมีกูมันในไหนไหมอิมมาขอท้าบีชาพีจุ่ยมวยนี่อะไรพากันอุ่ยเดียวชีบาร์เลย บีบารีฮะแต่เปล่าเพื่อโอเมนเนวซีตาเดมีเรตด้วยส่วนยังจะมาตั้งสวนบีแค่เขียวยังใส่ยิ้มเป็นนิชาเว่พี่บารีคุณจะเข้ามาเลยไต้หวันในงานอ่ะแต่ชอบเสียจอยเว่พากันโอจิตูฮะบีดาสุดจะคุยลงด้วยมีเทมังอาพันบีมุ่ยชาเนเกียร์อะไรพี่บารีบีดาสุดเรามาช่วยมาเนี่ยมีเรตด้วยปะชาพุยช่วยมุ่ยเนเกียร์อะไรพี่บารีพารุเลสุรอดตาพี่เด็ดดูกัน แล้วก็สารีลบีดอลลาร์ตันชีจุดเด่นนี่แหละด้วยเองอันนี้ทับีตัวเรื่อยด้วยพี่บาร์เลยยินดีงานส่วนยิ่งการต้องซีไปใส่เอาเมื่อเจ็บยี่สิบเก้าเมตรตาพี่ดูจังสิ่งที่มีอากงส่งช่องตัวเขียร์อะไรพี่บาร์เลยผู้หามีเทมังอาพันยันต์ละมาอยู่ห้างวีนัทเอาเราตายยาบีมีดาสุดด้วยยงกันนี่อะไรพี่บาร์เลยตาจะมีพี่ดูมาเลยมาเรื่อยด้วยพากันเป็นแม่ยาเรียหามอยู่มาพี่ยาเอาเราลานเอาตาลุงเอรีฮะ แต่งานสาชุดเต็มจังเต็มยาลายยาวเลยแล้วถ้าขับยาบีฮะเป็นเช่นนี้เจ้าอย่างก็รอภาษาไม่ใช่ลูกสันนิษฐานถ้าเกิดบีนิสัยเองไม่ใช่เลยนั่งมาต้นเลยลีบออกมาตั้งให้เอากูเต็มบีมีอุ่นน่ะไม่ไล่เก่าเนี่ยเลยถ้าเกิดอุจจังยาบีจะมาเลยภาษาไม่ใช่ลูกสบีสันนิษฐานถ้าเกิดบีนิสัยเองดังไม่ใช่เลยค่ะต้นเลยลีบออกมาตั้งให้เอาเต็มบีมีอุ่นน่ะเล่เลยไม่กับบีวันสาชาเนี่ยเกี่ยเลย ถ้าเกิดอุ้งชีบาร์เลยมีว่ามีด่าสิมีเยี่ยสิเดตุเรียนโลกามาเปล่าเพจจันเดนเนี่ยโลกเรามองได้เนี่ยกูขันสายไปไม่เลยตอนที่มีเรื่องส่วนเปียพูดยาด้วยสิ่งมันกูจะบ้าบุตอนที่มีเรื่องบอกว่ามาใจเอาไม่ถูกใครอยู่ที่สี่ยันเนี่ยส่วนเปียแค่ตุเรียนรู้สิ่งมันสิเดมีว่าเรื่องเวสุอามาพิบาร์เลยแต่กูเลยเปลี่ยนนั่งงานหัวเชื่อไม่มีมาในไทยเนี่ยมีเกิดอุ้งฮะ มีด้านสุดยอดสาวนี้เสมาบีมุกยังใส่ลูกเจมส์ชิโร่ด้วยเดี๋ยวเทกูลอยู่บีเองอันนี้ถอดตัวเก็บมาเลยอันนี้ข้ามาพากันไปดูฮะจันยิ่งเครียดตอนนี้เนี่ยจู่ๆต้นเลยลีบออกมาในทางเกียร์ว่าเลยสาวนี้ยืดเลยตอนนี้กูต้นเลยบอกเจมส์มีอุ่นหนาสาวตัวยันเนี่ยไม่เก่าเดี๋ยวลูกกูลูกเขยรับเชื่อไปเลยมีเงาตาดมีเรียนยันนามาเท่าเพย์ส่งเปลี่ยนตัวเก็บไปไม่พากันดูดูกะตอนนี้กูเสร็จเลยจู่ๆมีผิวสูบด้วย ถ้าเกิดสิ่งที่เป็นวันนี้ตอนนี้เรียกสาวนี้ก็พิเศษเป็นนี่แก่รับเชื่อไปเลย